လမြန်မျိုးကားတွေအတွက်စားကောင်းတဲ့ဆိုတာတက်ကိုပို့တဲ့အရန်မှာစားကောင်းတဲ့ထိုင်းလက်ရစစ်စစ်လေးတွေရတဲ့ဆိုင်လေးဆိုင်ကိုဒီကခေါ်သွားပြပါမယ်နော်။သူ့ဆိုင်လေးကိုတော့ညီမဝင်9000ရှိုံနဲ့စသွားလို့ရပါပြီ။ဘာလို့လဲဆိုတော့သူ့ဆိုင်မှာဈေးအသက်တာဆိုတာ9000ဖြစ်ပြီးတော့ဈေးအကြီးဆုံးက2000ပဲဖြစ်ပါတယ်ရှင်။သူ့ဆိုင်လေးကအေးချမ်းဗိုက်မျိုးလေးပေါ့နော်။အပြင်မှာထိုင်မလားအထဲမှာထိုင်မလားဆိုပြီးတော့လည်းရွေးချယ်လို့ရတယ်။မျိုးမိုးရသည်နဲ့ဆိုရင်တော့လုံးဝသွားတင်တဲ့ဆိုင်လေးတစ်ဆိုင်ပေါ့နော်။ဒါဆိုရင်ဆိုင်လေးစာလေးကတော့မော်လမြိုင်ဦးစစ်မောင်လန်းမြိုင်တရားကိုလန်းထိပ်မှာရှိတဲ့ကိုရှော့ဆိုင်လေးပဲဖြစ်ပါတယ်ရှင်။နဲ့ဒီမှာလိုက်တာကတော့ဝက်ခေါက်ကျွတ်ထောင်ပေါ့နော်သူကအခုလိုမျိုးဝက်ခေါက်ကျွတ်ထောင်တစ်ပွဲကို9000ပဲဖြစ်ပါတယ်ရှင်တော်တော်လေးအရသာထီမီကွီပေါ့နော်ထမင်းနဲ့ဆိုင်ပို့ပြီးတော့စားကောင်းတယ်သူကရှမ်းနန်းလည်းထည့်ထားတာဖြစ်တဲ့အတွက်ဒီကရှမ်းနန်းဆိုအရန်ကြိုက်တယ်ပြီးတော့ဒီစားဦးသမျှဝက်ခေါက်ကျွတ်ထောင်ရဲ့မှာဆိုဒီအထောင်းကတော်တော်လေးကိုစားကောင်းတယ်လို့ပြောလို့ရတယ်နောက်တစ်မျိုးကတော့မော်လမြိုင်မှာဆိုင်တိုင်းမှာမရနိုင်နေပေါ့နော်ဝက်ကျွတ်ဖက်ခတ်ပါဝင်ဖြစ်ပါတယ်ဒီကဒီမျိုးဝက်သားနဲ့ဖက်ကပောက်ကြော်တာအထက်ကိုပေါ့နော်ဒီလိုမျိုးဝက်ကျွတ်ကြော်လေးကိုမှာဖက်ကပောက်ထက်ကြော်တာမျိုးဆိုအရန်ကြိုက်ပါတယ်သူကလည်းအခုလိုမျိုးပွဲကို9000ပါပဲရှင်ထမင်းမအပါပေါ့နော်တကယ်ပြောတာဒီဆိုင်ရဝက်ခောက်ကျွတ်တွေအကုန်လုံးတော့တော်တော်စားကောင်းတယ်ဒီဝက်မီနူလေးတွေဆိုရင်ဒီအရန်ကြိုက်တာပေါ့နော်တောက်စရာအနေနဲ့ကတော့ပဲဆိုင်ပဲရောက်ဒီအမြဲမှားတဲ့ထိုင်းတီပေါ့နော်သူကတော့တစ်ခေါက်ကို9000ပါနောက်တစ်ခေါက်ကတော့ကီဝီဆိုတာသူကတော့တစ်ခေါက်ကို4000ပါပဲရှင်ကဲနောက်တက်ဘာမှာလိုက်သေးလဲဆိုတော့ပင်လယ်စာကြိုက်တဲ့သူဆိုတော့ပင်လယ်စာမှာပါဖြစ်ပဲပစုံထောင်းလေးစားကြည့်ချင်တယ်ဆိုရင်ပဲပစုံအစိမ်းထောင်းလေးစားကြည့်ချင်တယ်ပစုံအကြက်ထောင်းလေးစားကြည့်ချင်တယ်ဆိုတော့နှစ်မျိုးပေါင်းပြီးတော့မှာလိုက်တယ်ပေါ့နော်ပစုံထောင်းလေးကတော့ရောက်လာပါပြီသူကတော့တပွဲကို12000ပါရှင်ဟိုကလေတော်တော်လေးကိုလက်ဆက်တယ်ဒီပစုံအကြက်ဆိုရင်လုံးဝချိုပြီးတော့စားကောင်းတယ်ပေါ့နော်အစိမ်းထောင်းကတော့ဒီတိတ်ပြီးတော့မကြိုက်ဘူးပေါ့နော်မကြိုက်ဘူးဆိုတာဒီစားနေကြပစုံအစိမ်းထောင်းနဲ့မတူဘဲနဲ့သူကကြောက်တစ်မျိုးလေးဖြစ်နေတာပေါ့နော်ဒါပေမဲ့ပစုံအကြက်ထောင်းကတော့တော်လေးကိုစားကောင်းတယ်ချိုလေးနဲ့လုံးဝလက်ဆက်ပြီးတော့စားကောင်းပါတယ်ပြီးတော့လေဒီလိုစားနေချင်မိုးကလည်းအရန်ရွာနေတော့ပူလလောင်လေးစားချင်နေဆိုပြီးတော့ကြက်ချောက်စုပ်ပြုတ်လေးမှားလိုက်ပါတယ်ရှင်စုပ်ပြုတ်လေးကတော့အခုလိုမျိုးတပွဲကို8000ပဲဖြစ်ပါတယ်ရှင်လို့လေဒီဆိုင်ကိုရောက်ရင်လုံးဝဝက်ခောက်ကျွတ်နဲ့ပတ်သက်ပြီးတော့မှာကြည့်အရန်စားကောင်းတယ်အကုန်လုံးအရသာရှိရပေါ့နော်ဒါလေးကတော့သူစားရဲ့အတွင်းပြင်ပုံလေးတွေပေါ့နော်လောကအေးချမ်းလေးနဲ့ထိုင်လို့ကောင်းတယ်ဒါကြောင့်မို့လို့အခုဗီဒီယိုကြည့်နေတဲ့သူတွေထဲမှာမော်လမြိုင်ကသူတွေပါတယ်ဆိုရင်ဒီဆိုင်လေးကိုတစ်ခါတော့သွားကြည့်နော်မော်လမြိုင်ကသူတွေမဟုတ်ဘူးဆိုရင်လည်းမော်လမြိုင်မျိုးကိုလာလဲဖြစ်ရင်ဒီဆိုင်လေးကိုတစ်ခါတော့လာစားကြည့်ပါနော်ဒါဆိုရင်တော့ဗီဒီယိုလေးကိုဒီရောက်ကြည့်လာပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုမှာပြန်လည်ဆုံကြမယ်နော်အားလုံးပဲဒါပါ